I see the drama show my idea. An image of your demon, remind of your demon. Could I give up? You swap. ဒီအောင်ခဏလေးတော့အဲဟုတ်ကဲ့တော့ဒီကြောင့်လည်းစီးပြရရာဒီပြုတ်ကြောင့်လည်းအဲစီးပြရတယ်လို့ရှိတယ်။အချောင်းရာပြုရှိတယ်။အချောင်းလည်းအဖြစ်ပြုလို့ရှိတာဖြစ်ရှိတယ်။စိတ်ချမ်းသာစွာရှာလို့ရတယ်။စိတ်ပါပဲ။ဒါမျိုးဆိုကျွန်တော်များကြီးဖြတ်တန်းနေရတဲ့ခါမှာအဲရှယ်ရင်းပြုတ်တာကျွန်တော်ရင်တော့လည်းစေမောင်ကလူညာနဲ့ဝမ်းသာရှာပြီးကောင်းပြနေစမှာကျွန်တော်တည်တဲ့လောက်လေးကြီးရှာလို့တောင်ပ
底线没高没有，后天慢点，底线破了就不行了。没偏没差嘛，大概啥都没说清楚了，连高年数据都弄不起了，好吧？那你看，刘坤要来接嘛？哎呦，阿龙那麻将不是说没高水高，没打熟悉。那么这种没打熟悉的，肯定没能力接触进来。那在我们现在不带的没打熟悉，人家有的嘛，会干的，我看他蛮漂亮，都是几十个方面。都也那龙哥来蛮细的，在工厂里平时呢，那干部目标那个标好了，那哦，但是没有细的呀，现在就这个没干部他是也高了，你呀。嗯，还真没了解，有钱不留到，就人那时间，他这种，嗯，人那不要钱，哎，这种那就这边路偏偏那个工程，还装没到这边，人民币比较多，还这种人民币会比较多，是不？军事也会没使用的钱嘛，哎，那我记得看啥的，反正，他妈我装的那个，你的他妈有多少？你要来不要？不要来，今天也没搞，我也没搞，对吧？这是什么？完了嘞！哎，有些人心里那种苦恼，这个没时间解决。这个你说，这那输赢还是有边界的，这那输不起不行，哪有这不行的事？不一定啊。过年那样不苦，哎呀，不吃不苦，过早对比部里面味道出来，他不不比看啥，不然一年我来干嘛？妈妈都不如。这个喽。而且侬平常的亚路看上比多哎，农村的亚路他妈是都不行。还是我们这边的事情，哦，而且我阿刚都认得的嘛嘞，身体里没有的，认得嘛嘞，就我们到底啥子搞法？这种身体上没底线菜，这种没打算的，我们农村家的什么地方没拉出来，没注意没，就这些嘛东西，没人注意的，这个我心里不明白。
တော့ကျွန်တော်မလုပ်နိုင်တယ်ဆိုကျွန်တော်ရှိတဲ့ဒီထဲမှာရှိရတာကနာကွတ်တက်တယ်ထဲထဲမှာရေးရှိနေတယ်เนาะကော်ပီချက်လို့တော့ခွက်ကအလုပ်ဖြစ်နေမှာကိုချိတ်တာအေးချက်ချက်ကော်ပီချက်တွေရေးချက်ချက်နေတယ်အဲ့တော့အကြမ်းတားစကားရင်ဘက်ထဲမှာရှိတဲ့တချို့ခါတွေကိုနောက်တစ်ခုထည့်ဖို့လုပ်ရှင်းနေအောင်ဖိထုတ်ထားမှရမှာကျွန်တော်မိသားစုအနေနဲ့ပါစီစိတ်ချမ်းသာပါစီကျမကြီးကောင်းပါစီကျွန်တော်ဒီချက်ကိုပြီးပိုစရာကောင်းတဲ့ခြေပြင်းမျိုးတစ်ခုဟာအပြင်းဆုံးချင်တယ်ကျွန်တော်ကိုလိုက်ကလည်းပြောတယ်ကျွန်တော်ပြောရင်ကောင်းမှလားမကားတော့ဆက်နေကျွန်တော်ကိုလိုက်ပြောတယ်ဒါပေမဲ့ကျွန်တော်ကတတလို့ကျွန်တော်ဘေးလူချီပြီးပို့ချင်ဇာမင်းသားမြေဆန်းတဲ့တပင်ကိုချက်တာပြေလောက်ချက်တံခိုးထားလားထားတယ်ကျွန်တော်ဘဝကြီးအဆုံးသတ်တော်တဲ့ချိန်ကျမှဇာတမားဆိုဘဝတော့တော့မှာလည်းရှိတယ်ကျွန်တော်အသေးသားချိန်တိုင်းဆိုဇာတမားကျွန်တော်ရေရဲဝုံးဝခံယူပြီးတံခိုးထားကျွန်တော်ရင်တော့ပြောပြတာလည်းရှိပါတယ်လူတွေထင်ကြီးပြီးလေးစားမဲ့လုပ်ကိုရွေးပြီးကျွန်တော်မလုပ်ကျွန်တော်တို့လုပ်တဲ့အလုပ်ကိုလူတွေလေးစားကြအောင်ကျွန်တော်တို့ကချင့်ချင်ပြီးကြိုးစားအောင်ခါလီလုတ်ခံလူရဲ့စီးကြီးကိုလေးစားရဲဆိုပြီးလိုက်လို့ရှာမလို့ဒါပေမဲ့ကိုရွေးချယ်ပြီးကိုဒီအလုပ်ကိုလုတ်လိုက်ပြီးဆိုအဲ့အလုပ်ကိုလူတွေလေးစားတန်ဖိုးထားတာကိုကျွန်တော်ကြိုးစားတယ်ဆရာမဖြစ်လို့ဒီကြီးတဲ့အင်ဂျင်နီယာဖြစ်လို့စီးပွားအဲ့လိုမျိုးဖြစ်ကုန်တယ်ကျွန်တော်စက်တင်ဘာလရောက်တဲ့ချိန်မှာကျွန်တော်မိသားစုတည်ပြီးသားတောင်းရှုပ်ခံရတဲ့ဘဝကိုကျွန်တော်ကြောက်တယ်ဒါပေမဲ့သူတို့တွေပြန်ပြီးလေးစားလာတယ်လူငယ်ဘဝရဲ့ချုပ်လေဆုံးရှုံးနေတာရောအများကြီးဒါပေမဲ့ဆုံးရှုံးနေလို့မဖြစ်ပါဘူးပြောပါတယ်နော်ဟုတ်ပြီကျွန်တော်ဒီလေးလည်းအဲ့လိုမျိုးပဲဒီလိုဖြစ်တယ်ပေါ့နော်ဘာအတူစရာကောင်းတာအများကြီးပါမှန်ကျော်ဘာမှမေ့လေမေ့နေရောတစ်ချိန်လေးသုံးယူဖို့လို့ပြင်စာသားလေးပြန်ကြည့်ဖို့လေ YouTube ကပြန်စာနားတော်မစင်လို့တဲ့ဟောကျေးဇူးတင်တယ်ဒါပြီးရင်ဟာတော်တစ်ခန့်လေးတောက်ပြောင်းမယ်ဘာလို့လဲဆိုတော့ဘယ်နဲ့ပြန်မဲ့ချိန်မှာလဲဆိုတော့ရောင်းချင်စာဖြစ်နေတာဆိုလို့ဟုတ်တယ်နော်ဟောဖြုတ်ပြီးတော့ဦးချမ်းလည်းပြောတယ်ဒီ TV မှာ LED မှာထုတ်ပြတော့မကြမ်းကြဘူးလေတာဝေဝေကျတော့ဒါတော့သားကိုလည်းရှိတယ်ပါနော်လောဒါပေမဲ့ကျွန်တော်ရဲ့ဒီကလေးချက်သိသိသာတဲ့ကိစ္စလေးကိုဖြတ်ဖြတ်လို့နားလည်ပြီးတော့ကျွန်တော်ကဒီလိုပုံစံမျိုးတော့သိဟုတ်ဘူးဆိုတော့ကျွန်တော်ဒီနေ့နားလည်ပြီးကျွန်တော်ဆင်နီယာရှိတယ်ခုလိုပြီးနော်ဒါပေမဲ့ကျွန်တော်လည်းသတိထားပါဒီကလေးချက်ချက်ကမပြည့်ဘူးတော့ရှိတယ်ဟုတ်ပါဘူးဟုတ်ရှိရှိနေတယ်အဲ့တော့ဒီကလေးချက်ဘယ်သူနဲ့မှကျွန်တော်ကလည်းအဆင်မပြေရဘူးကျွန်တော်ညီကိုလေးကတော့ဒါပဲဆင်မကောင်းပြီးဖြစ်နေတယ်ကိုယ်ကရတွေးနေနေရသူ့ဒီမဆိုင်လို့ဆိုတော့ဝမ်းနေဝမ်းနေနေတာဒီဝမ်းမှာကျွန်တော်ကကျွန်တော်မဖြစ်ဘူးကျွန်တော်တကယ်ထိုင်နေတယ်ဘယ်ခါလေးအလိုချင်ပြနေတာခါလေးခါလေးပုဒ်ကကြီးပြီးတော့အလိုမျိုးနေဖြစ်တာပေါ့နော်ခဲ့ကျွန်တော်ဒီပွဲနေမှာကျွန်တော်တအားနေတယ်မင်းသားရေစမောတက်တော့လည်းပတ်စံနဲ့တီးကလိုက်ချင်းကြည့်နေတယ်ဒီမှာလည်းဘေးရပါအဲ့တော့ဟာကျွန်တော်တည်းစိတ်ဝင်ကြကျွန်တော်မိသားစုကြီးခွာရှိကြကျွန်တော်လည်းလေးဒီတော့တော့မလုပ်နေဖြစ်တာလေအမလို့ကျွန်တော်တို့ကုန်ပြထားတယ်။ကျွန်တော် investment လုပ်တာရင်းနှီးနှီးနဲ့ကုန်တော့ဒီစိုက်တော့လည်းဖြစ်လာလေပြီ။ကျွန်တော်ကိလေပြန်ချင်းချင်းပြန်လုပ်တဲ့လူတွေကကျွန်တော်အခုဘောတော့ကျွန်တော်ကျန်တယ်။ကျွန်တော်ကတော့အကောင်းဆုံးလူရှိရတယ်။ကျွန်တော်မကောင်းတာကိုရေးလာ။ညာ။ကျွန်တော်နဲ့ကျွန်တော်ညီများဆိုလူစားရေးကြီးတယ်။အမှန်တော့အဲ့တဲ့ဆိုးနေရတယ်အများကြီးပဲ။သူရေးတဲ့နေရာမှာမပါဘင်းနဲ့ကျွန်တော်ဖြတ်သန်းနေရတဲ့ကိစ္စတွေလည်းအများကြီးရှိတယ်။အဲ့ဒီရေးစားတဲ့မှာပါတော့လေစာတင်တဲ့ကျွန်သူရှင်းစရာဘွားမှာ၃မိနစ်ကျန်ကိုရန်7ကျွန်သူရှင်းစရာဘွားမှာ၃မိနစ်